Proof from a no. Yeah. Okay, no? Funny of a while. We will leave me alive. One day. Salu Yabilanti. Lujandile. Cái đi này sao biểu mà cả,还是是的了，hello。
空姐，你哎，你掉，加油没啦？咋了？空姐上脸。哎，该你那啥表嘛，不好意思咯。One, the temperature. Temperature is constant. Temperature constant ဖြစ်ရင်တဲ့ the volume and the pressure of a gas are inversely proportional. Inverse INVERSE. How we know? When the temperature is constant, the volume and the pressure of a gas are inversely proportional. No? Inversely proportional ဆိုတော့ဘယ်လိုဖြစ်မလဲဆိုတော့ volume နဲ့ pressure နဲ့က inversely proportional. P vary 1/v လို့ပြောတာ ਨੇ အတူတူပါပဲအဲ့ဒီတော့ဒါကို equal ပြောင်းခြင်းရင်ဘာလုပ်ရမလဲ P equal to k/v လို့ရေးရပါတယ် equal ပြောင်းပြီဆိုတာ ਨੇ constant တစ်ခုထည့်ရတယ် k is constant ကို k သို့မဟုတ် a ကြိုက်တာပြီးလို့ရပါတယ် k လို့ constant ဆိုတဲ့အတွက် k လို့ပဲအမြဲတမ်းသုံးနေကြမလို့ k လို့ပဲပြီးလိုက်တာပါဒါဆိုရင် pv is equal to k လို့မထွက်ဘူးလား p နဲ့ v နဲ့မြောက်လက်ဒီအမြဲတမ်း constant ပဲလို့ပြောတာမဟုတ်ဘူးလားအဲ့လိုပြောတဲ့အတွက်မှတ်ထားပါအဲ့ဒီ gas မှာ gas ကအခြေအနေ2မျိုးပေါ့ဟုတ်ပြီနော် p1 v1 ဒီဘာနဲ့တူတူပဲလဲ p2 v2 နဲ့အမြဲတမ်းတူပါတယ်လို့ပြောတာ ਨੇ တူပါပဲတစ်ခုမှာ pressure တိုးမယ် volume လျှော့မယ်နောက်တစ်ခုမှာ pressure လျှော့မယ် volume တိုးမယ်အဲ့ဒါတွေကဘာလဲဒီ gas မှာပဲဒီ temperature မှာပဲလုပ်ရင်ဘာဖြစ်လဲအမြဲတမ်း constant ပါပဲ pressure နဲ့ volume ကိုဘယ်လိုပဲပြောင်းပြောင်းမြှောက်လိုက်တဲ့ကဏ္ဍဒီ constant ပဲထွက်ပါတယ်ဥပမာ pressure က 2 atm volume က 5 cm3 ထားပါတော့2 into 5ဆိုတော့10ရတယ်ဟိုဘက်က pressure ကို5 atm လို့ပြောင်းလိုက်တာ ਨੇ volume က 2 cm2 အလိုလိုဖြစ်သွားပါလိမ့်မယ်5 into 2အဲ့ဒါလည်းပါတယ်2 into 5 နဲ့5 into 2 တူပဲလို့ပြောတာ ਨੇ တူပါပဲဟုတ်ပြီနော် gas တစ်ခုမှာ pressure နဲ့ volume ကိုဘယ်လိုပဲပြောင်းပြောင်း temperature constant ဆိုလို့ရှိရင် pressure နဲ့ volume နဲ့မြှောက်တဲ့မြှောက်လက်တွေကအမြဲတမ်းတူနေလိမ့်မယ် p1 v1 is equal to p2 v2 ကဲကူလိုက်ပါအောင် Bayes law
Kubi Javila, Kubi not a Kupio. Dear the body out of the bottom, Maria Lepioga PB. Pressure and volume, gas pressure and gas volume, blue pedale suro. Ma volume nere, gas caro, vale. Nalong seated Havaro. No? Gas get maska 5 molecule seated Havaro. Two at the out. Two volume Nasale Chelago, pressure blow Java, Nasa Java, Abilole. Deconia the Kuna the cook hit the Mapido. The Kuna the cook a young way to hit the Mapido at ဒီနိုင်ရန်ကိုတက်ရောက်တဲ့ pressure ဒီဘာဖြစ်သွားလဲဒီမှာတက်ရောက်တဲ့ pressure ရဲ့တစ်ဝက်ပဲရှိတော့တယ် volume နှစ်ဆတိုးရင် pressure နှစ်ဆလျော့သွားမယ် volume နှစ်ဆလျှော့လိုက်ရင် pressure နှစ်ဆတိုးလာလိမ့်မယ်အဲ့ဒါပြောင်းမြန်ဟုတ်ပြီနော် inversely proportional ဆိုအဲ့ဒါကိုပြောချင်တာပါကဲနောက်တစ်ခုကြည့်အောင်နောက်တစ်ခုကကြတော့ဘာလဲဆိုတော့စောက်ထဲမှာတော့မပါဘူးနော် Charles law ပြောပြမယ် Charles law မှာ S က apostrophe S နဲ့မပြောတော့ဘူးဘာဖြစ်လို့လဲဆိုတော့ Charles ဆိုတဲ့နာမည်ကိုက S ပါနေတဲ့အတွက် apostrophe ပဲထည့်ထားပါတယ်နောက်မှာ S ထပ်မထည့်ပါနဲ့တော့ Charles law ဒီတိုင်းပဲရေးပါလူကကြတော့ဟုတ်ပြီနော် pressure constant pressure ကို constant ပဲထားမယ် pressure ထပ်လည်းမတိုးဘူးဟောလည်းမဖြစ်ဘူးဟုတ်ပြီနော် the volume and the temperature of a gas is directly proportional volume နဲ့ temperature နဲ့ဓာတ်ရိုက်အချိုးကြပါတယ်အဲ့ဒီအတွက်ကြောင့်ဘယ်လိုပြောလို့ရလဲဆိုတော့ V very T လို့ပြောလို့ရပါတယ် V equal to KT လို့ပြောင်းလို့ရတယ် K is constant အဲ့တော့ constant ကိုလိုချင်တယ်ဆိုလို့ရှိရင် T ကိုဒီဘက်ကိုလာစားပါ V by T equal to K ဖြစ်ပါတယ်ဒါကြောင့်မလို့ V1 by T1 equal to V2 by T2 လို့ပြောလို့ရပါတယ်ဒီ gas ကိုပဲဟုတ်လား volume တိုးရင် temperature တိုးလာမယ် volume လျှော့လိုက်ရင် temperature လျော့သွားမယ်လို့ပြောချင်တဲ့သဘောပါV နဲ့ T နဲ့ကဓာတ်ရိုက်အချိုးကြပါ gas volume ကိုတိုးပေးလိုက်တာနဲ့ temperature တိုးလာပါလိမ့်မယ် gas volume ကိုလျှော့လိုက်တာနဲ့ temperature လျော့သွားပါလိမ့်မယ်အဲ့ဒါဘာလဲဆိုတော့ volume တိုးလိုက်ပြီဆိုတာနဲ့အထဲထဲကိုဘာတွေလဲ gas ကအမှုန်တွေအများကြီးထည့်ပေးလိုက်တဲ့သဘောပါတစ်ခုနဲ့တစ်ခုပုတ်တိုက်မှုပုံများလာမယ်တိုက်မှုများတဲ့အတွက် temperature လည်းတက်လာပါလိမ့်ဘာလဲဆိုတော့တယောက်နဲ့တယောက်ပူးကတ်နေလို့ရှိရင်ဘာဖြစ်လဲလူတွေမှာပူလာတယ်အဲ့သဘောပဲပူးကတ်နေပူလာတယ်ဖလန်းလန်းမှနေလို့ရှိရင်အေးတယ်ဒီလိုဘောမျိုးပြောတာပါတစ်ခုရဲ့ energy နဲ့တစ်ခုရဲ့ energy ကတိုင်ရင်နဲ့ဘာဖြစ်လဲ energy တွေပိုများလာတဲ့သဘောများတိုက်လေ energy ပိုထွက်လေ temperature တိုးလာလေဒီသဘောပါပဲဓာတ်ရဲ့အချိုးကြပါတယ်ဒါ charge တော့ပါခုလည်းတော့
ပြီးွားလားမပြီးရင်ပြောတော့ပြန်လာမယ်မမင်းပြော sorry ပြီးကြလားလွယ်လေးပါကွာ P နဲ့ V ကိုယူရင် P ရဲ့ V ရဲ့ T ရဲ့3ခုပဲရှိတယ် P နဲ့ V ကိုပြောမယ်ဆိုရင် T ကို constant ထားတယ် P နဲ့ T ကိုပြောမယ်ဆိုရင် V ကို constant ပြန်ထားတယ် V နဲ့ T ကိုပြောမယ်ဆိုရင် P ကို constant ထားတာပေါ့3ခုမှာတစ်ခုကို constant ထားပြီးနောက်နှစ်ခုကိုဘာလုပ်ကြည့်လဲ compare လုပ်ကြည့်တာဓာတ်ရိုက်အချိုးလား inversely ပြောင်းပြန်အချိုးလားဆိုတာကြည့်တာပါကဲနောက်တစ်ခုတော့နောက်တစ်ခုက Gay-Lussac's law ခေါ်ပါ Gay-Lussac's law ဟုတ်ပြီနော် Gay-Lussac's law ကြတော့ Gay-Lussac's law ကြတော့ volume ကို constant ပြန်ထားမယ် P နဲ့ T နဲ့ကိုကြည့်ရင် pressure တိုးရင် temperature လည်းတိုးတယ် pressure လျော့ရင် temperature လည်းလျော့တယ် pressure ပေးလိုက်ပြီဆိုတာနဲ့ဘာဖြစ်လဲ atom တစ်ခုနဲ့တစ်ခု particle တစ်ခုနဲ့တစ်ခုကနီးသွားတယ်နီးသွားတဲ့အတွက် temperature တိုးလာပါတယ်အဲ့တော့ပေါ့ pressure လျော့တော့ပြန်ပြီးဝေးသွားတယ် temperature လျော့သွားတယ်အောင်လို့ direct ချိုးကြပါတယ် P very T လို့ပြောပါတယ်ဒီ K ဆိုတဲ့ constant တွေက gas ပေါ်မူတည်တယ်နော်သုံးတဲ့ gas ပေါ်မူတည်ပြီးတော့ဒီ gas ကဒီ temperature မှာဒီ pressure မှာဒီ volume မှာဟုတ်လားရှိနိုင်တဲ့ constant တစ်ခုခုထွက်မှာပါ gas ပေါ်မူတည်ကိုသုံးတဲ့ gas ပေါ်မူတည်တယ် hydrogen oxygen carbon dioxide တစ်ခုနဲ့တစ်ခုမတူပါဘူးအဲ့တော့ P ပိုင်း T equal to always K ဖြစ်ပါတယ်ဒါကြောင့်မလို့ P1 ပိုင်း T1 equal to P2 ပိုင်း T2 လို့ပြောလို့ရပါတယ်ကဲဒါလေးခုလိုက်ပါအောင် Gay-Lussac's law ကြာပြော P ရလေအကြီးလားဒီလား P ကအကြီးပဲရေးတမီအကုန်လုံး P ရော V ရော T ရောအားလုံးအကြီးပဲရေး pressure ကို P အကြီးပဲရေး temperature ကို T အကြီးပဲရေး volume ကိုလည်း V အကြီးပဲရေးဒီထဲမှာအဲ့တော့ထူးခြားချက်တစ်ခုရှိတယ် P နဲ့ V ကအမြဲတမ်းအပေါ်မှာရှိပြီး T ကအမြဲတမ်းအောက်မှာကြီးပဲတွေ့လားအဲ့ဒါဘာနဲ့တူလဲဆိုတော့အောက်မှာရှိတဲ့ကောင်ဒီအပေါ်က P တို့ V တို့နဲ့ဗာလဲဓာတ်ရိုက်အချိုးကျလို့ तू ကအောက်ကိုရောက်သွားတာပါ
directly proportional ဖြစ်တာ T ဒီ P နဲ့လည်းဓာတ်ရိုက်ဖြစ်တယ် V နဲ့လည်းဓာတ်ရိုက်ဖြစ်တယ်ဒါပေမဲ့ P နဲ့ V ကတော့ inversely proportional inversely ကတစ်ခုပဲရှိပါတယ် P နဲ့ V ပါကျန်တာကတော့ T နဲ့ကတော့ P ရော V ရောနှစ်ခုစလုံးပါပါလေ directly proportional ပဲဒါကြောင့်မို့ T ကအမြဲတမ်းအောက်ရောက်နေတာအောက်ရောက်တဲ့ကောင်က directly proportional အပေါ်ရောက်တဲ့ကောင်တွေက inversely proportional ဖြစ်ပါတယ်အပေါ်မှာအချင်းချင်းမြှောက်ထားရင်အဲ့ဒါ inversely ဖြစ်လို့ပါတစ်ခုနဲ့တစ်ခုစားထားရင်အဲ့ဒါ directly ဖြစ်လို့ကဲဒါပြီးသွားပြီဆိုရင်တစ်ခုပဲကြာမှာတော့အဲ့ဒီ law 3ခုချုပ်လိုက်မယ်အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ဒါလေးကူးပြီးကြပြီနော်အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ combination law လို့ခေါ်ပါတယ် P1 V1 by T1 equal to P2 V2 by T2 လို့မှတ်လိုက်လို့ရပါတယ်အဲ့ဒါ combination law ပါပဲအားလုံးကိုချုပ်လိုက်တာပါ P နဲ့ V ကအပေါ်မှာနေပြီးတော့ T ကအမြဲတမ်းအောက်မှာဖြစ်တဲ့ P1 V1 by T1 equal to P2 V2 by T2 အဲ့ဒီထဲက5ခုသိရင်ကျန်တဲ့တစ်ခုရှာလို့ရပါတယ်6ခုတည်းက5ခုသိရင်ကျန်တဲ့တစ်ခုရှာလို့ရပါတယ်ပူလိုက်ပါပူပြီးရင် test vote ပြန်သွားမယ် vote ပါတွက်ဆရာရှိတာ Boy's law နဲ့ပတ်သက်တာပဲတွက်ခိုင်းတဲ့အတွက် Boy's law ကိုအဓိကထားတွက်ရအောင်ဟာကဲအားလုံး test vote ဖွင့်လိုက်ပါစာမျက်နှာ129ကြည့်ပါ127အမျက်နှာ129မှာဇယားလေးတစ်ခုပေးထားတယ် Boy's law ရဲ့ဇယားလေးပါ pressure ရဲ့ volume ရဲ့ pressure နဲ့ volume နဲ့မြှောက်ထားတဲ့ဟာပေးထားတယ် gas တစ်ခုမှာတဲ့ temperature ကို constant ထားပြီဆိုရင် pressure နဲ့ volume နဲ့မြှောက်လက်တွေကအကုန်တူးနေပါဥပမာ100အမြှောက်60 6000ရ125အမြှောက်ဆိုဟိုဘက်က48ပဲရှိတော့တယ် volume ရောက်သွားပြီ pressure တိုးလိုက်တဲ့အတွက် volume ကနည်းသွားပါတယ် proportional အကြကြပဲနည်းသွားတာပါအဲ့တော့6000ပါပဲသူ့ကိုမြှောက်150လို့တိုးလိုက်ရင်40ပဲရှိပါတော့200လို့ pressure တိုးလိုက်တာနဲ့ volume က30ပဲရှိပါတော့တယ် pressure 250ဆို volume က24 cm3 ပဲရှိပြီးတော့ pressure 300ဆိုရင် volume က20 cm3 ပဲရှိပါတော့တယ်အားလုံးဒီဘက်မှာမြှောက်ထားတဲ့မြှောက်လက်ကလေးကအကုန် constant 6000လေးပါဒါကြောင့်မလို့ P နဲ့ V မြှောက်တာဒီ temperature constant ဆိုရင်ဘာဖြစ်လဲအမြဲတမ်း constant ရနေပါလိမ့်မယ် temperature ကိုမပြောင်းနဲ့ P နဲ့ temperature နည်းနည်းလေးပြောင်းလိုက်ရင်တော့မတူတော့ဘူးเนาะ temperature အတိုးအလျှော့ရှိရင်မတူတော့ပါဘူးကဲအဲ့တော့ P နဲ့ V မြှောက်တာဒီအမြဲတမ်း constant ပါသူ့ရဲ့ definition ကဒီဘေးမှာရေးထားတယ်ဆရာရေးထားတယ်နည်းနည်းလေးကွာပါတယ်ဒါပေမဲ့တူတူပါပဲသဘောတရားက The volume of a fixed mass of gas is inversely proportional to its temperature provided its temperature remain constant temperature constant ဆိုရင် volume နဲ့ pressure ဒီ inversely proportional ဖြစ်တယ်လို့ရေးထားတာဖြစ်ပါတယ်တူတူပါပဲနားလည်တယ်နော်အရေးသားပဲနည်းနည်းကွာတာဆရာတစ်ခုနဲ့တစ်ခုထိတ်ဆက်ပြီးတော့ဖတ်လို့လွယ်အောင်သိတာမြင်တာလွယ်အောင်ဘာလို့လဲ law 3ခုနဲ့ထရေးတဲ့အတွက်လွယ်အောင်ရေးပေးလိုက်တာပါကဲအောက်မှာ Boy's law ရဲ့အောက်ကပုံကိုကြည့်ပါ A နဲ့ B မှာတစ်ခုက curve နဲ့ပြထားတယ်တစ်ခုကတဲ့တဲ့ပြထားတယ် pressure နဲ့ volume ကိုနော် pressure နဲ့ volume directly proportional inversely proportional ဖြစ်တာကိုပြထားတာဖြစ်ပါတယ်ဟုတ်ပြီနော်ကြည့်အောင် to graph to represent the result of a Boy's law experiment A က graph of pressure against volume and show that the increasing the pressure causes decreasing in the volume ဟော pressure တိုးလေ volume လျော့လေပဲတဖြည်းဖြည်းနဲ့ကျလာပြီ B ကကျတော့ mathematical relationship P and 1 by P သူက P နဲ့ V ကြတော့ဘာဖြစ်
ကိုကြာမှာ mathematically ကြတော့ ဓာတ်ရိုက်ပြခြင်းဘယ်လိုပြရလဲဆိုတော့ဒီမှာကြည့် P ကဒီမှာရှိတယ် V ကဒီမှာရှိတယ်ဆိုရင်သူ့ရဲ့ graph ကဒီလိုကြာမှာအဲ့ဒါမှ inversely proportional ဖြစ်မှာပါဟုတ်ပြီနော်ဓာတ်ရိုက်ပြခြင်းနဲ့ဆိုရင် mathematical နဲ့ပြခြင်းနဲ့ဓာတ်ရိုက်ပြောင်းလဲတယ်လို့ပြခြင်းဘယ်လိုပြ V ကို 1 by လုပ်လိုက်ပေါ့ P ကိုဒီတိုင်းထားပေါ့အဲ့ဒါဆိုဒီလိုပြလို့ရပါဘူး1 by V တက်လာတယ်ဆိုတာဘာဖြစ်လဲတန်ဖိုးကြလာတယ်လို့ပြောတာ ਨੇ တူတူပါပဲဟုတ်လားဘာဖြစ်လို့လဲဆိုတော့1 by 2 2ကနေပြီးတော့1 by 4 4ကနေပြီးတော့1 by 8အဲ့လိုအောက်ကတိုးလာခြင်းဒီဘာလဲတန်ဖိုးရော့လာတာ ਨੇ တူတူပါပဲအဲ့တော့ဒီမှာ1 by V နဲ့ပြထားတယ်1 by V နဲ့ဆိုရင်သင်္ချာနီးအရာ inversely proportional ကိုဒီလိုဓာတ်ရိုက်ပြလိုက်လို့ရပါတယ်မဟုတ်ရင်တော့ P နဲ့ V နဲ့ဆိုလို့ရှိရင်တော့အပေါ်ကပုံလိုမျိုးပြမှာရပါလိမ့်မယ်တဲ့ White law က curve နဲ့သွားလိမ့်မယ် mathematics အနေနဲ့တွက်ချင်1 by V နဲ့တွက်မှာရပါလက်ကြည့်အောင် example 9.1 1 to 8ကိုကြည့်ပါ A cylinder contains 50 cm3 of air at a pressure of 120 kilopascal လို့ပေးထားတယ် What will its volume be if the pressure on it is increased to 400 kilopascal? Oh, pressure of 400 kilopascal 2 line volume ဘာဖြစ်သွားမလဲတဲ့အဲ့ဒါဘာနဲ့တွက်ရမလဲ White law နဲ့တွက်ခိုင်းတာပါဒီ gas ကိုပဲ temperature constant ထားခိုင်းရတယ် gas ရတွက်ပြမယ်ကြည့်ပါအရင်တော့ပထမဦးဆုံးပေးတဲ့ဟာတွေကို P1 နဲ့ V1 လို့ထားလိုက်ပေါ့ဟုတ်လား P1 is equal to 120 kilopascal V1 is equal to 50 cm3 ဒါတူပေးထားတာဟော P2 increase လောက်လိုက်ပြီဘယ်လောက်ဖြစ်သွားပြီလဲ400 kilopascal ဖြစ်သွားပြီတဲ့ volume ဘယ်လောက်ဖြစ်မလဲတဲ့ V2 ဘယ်လောက်ပြောင်းသွားမလဲကောင်းပြီအဲ့ဒါ P1 V1 equal to P2 V2 ဆိုပြီးတွက်လို့ရပါတယ် P1 က120အမြောက်50 equal to P2 က400အမြောက် V2 kilopascal တွေကို pascal မဖွဲ့တော့ပါဘူးဟိုဘက် kilopascal ဒီဘက် kilopascal ဘာဖြစ်လဲ cancel ဖြစ်သွားလိမ့်မယ် no problem ပါထွက်တဲ့ဥစ္စာ CM2 နဲ့ပဲထွက်လာပါလိမ့်မယ်ဒီမှာ CM2 ကျန်နေတဲ့အတွက် CM2 နဲ့ထွက်လာပါလိမ့်မယ်အဲ့တော့400လာစားလိုက်ပါ120အမြောက်50အောက်က400နဲ့စားပါအဲ့ဒါ V2 ပါပဲ3ညတစ်လုံးခြေလိုက်ဒီက3ညတစ်လုံးဒီက3ညတစ်လုံးခြေ4တက်လီ4 4 3လီ12 3 5လီ15ဖြစ်တဲ့အတွက် V2 is equal to 15 cm2 ပဲရှိပါတော့ဘာဖြစ်လို့လဲ pressure တိုးလိုက်တဲ့အတွက် gas ကကျစ်သွားပြီးတော့ pressure များလာတဲ့အတွက် volume လေးကတိတ်တိတ်လေးပဲကျန်တော့မှာအဲ့ဒါကိုပြောချင်တာပါအပေါ်ကနေပြီးတော့ press လုပ်ချလိုက်တယ်ခွက်တစ်လုံးထဲမှာဒီလောက် volume ရှိတယ်ထားပါတော့နော်ဒီလောက် volume ဒီလိုပြည့်နေတယ်အဲ့ဒါကိုအပေါ်ကနေပြီးတော့ဘာလုပ်လဲ press လုပ်လိုက်မယ်တစ်ခုခုနဲ့ press လုပ်လိုက်မယ်ဖိထားလိုက်ရင်ဘာဖြစ်သွားမလဲဒီထဲကိုရောက်သွားမှာပေါ့ဒီကတ်ကုန်မှာပေါ့အဲ့လိုဖြစ်သွားမယ်အပေါ်ကနေဖိချလိုက်တဲ့အတွက်နော်အပေါ်ကနေပြီးတော့ဘာလုပ်လဲဖိချလိုက်တဲ့အတွက် volume နည်းသွားပြီဒီမှာ volume ကဒါလေးပဲကျန်တော့တယ်သူ့ရဲ့ volume ကနည်းသွားပြီဒီမှာတော့ volume ကအကြီးပဲအခု volume နည်းသွားပါပြီ volume က90နဲ့15ဖြစ်သွားတယ်ဖိချလိုက်လို့အဲ့တဘောပါပဲဘာနဲ့သွားတူလဲဆိုတော့မင်းတို့ဟိုကဘာလဲရေမြုပ်တစ်ခုရောရေမြုပ်တစ်ခုကိုဘာလုပ်လဲလက်နဲ့ဖိပြီးတော့ညှစ်လိုက်ရင်သေးသေးလေးကြစ်ကြစ်ကလေးဖြစ်သွားတယ်လက်ထက်မှာအဆုပ်စာပဲဖြစ်သွားတယ်ပြန်ဖွာလိုက်လို့ချင်းသူ့အတူလေးပြန်ဝင်ပြီးတော့ဘာပဲအကြီး volume အကြီး4300ကျပ်ဖြစ်သွားဒီသဘောပဲတွက်လိုက်ပါဆက်ပြော
combination of the chapter. Or combination law ah tongku long pound thara combination law ah P1 V1 by T1 equal to P2 V2 by T2 so that combination lawပဲ combination law မှာ definition မရှိပါဘူးဒီတိုင်းပဲရေးတာပါ law သုံးခုကိုပေါင်းထားတာဖြစ်ပါတယ် Wise law နဲ့ Charles law နဲ့ Gay-Lussac law နဲ့ law သုံးခုကိုပေါင်းပြီးတော့ထုတ်ပြီးရေးလိုက်တာ combination law ဒါလေးပြီးရင်ဆရာတစ်ခုချင်းပြပြပြန်ပြီးရှင်းပြပေးမယ် ကူးလိုက်အောင်နော်ကူးပြီးသွားတော့ပြီနော်ဟုတ်ပြီကဲ law သုံးခုကိုဆရာရှင်းပြီးရေးပြပြီးတော့ combination law လုပ်ပြမှာကြည့်ပထမဦးဆုံး Boyle's law ကဘာပေးထားလဲ P1 V1 is equal to P2 V2 ဒါတစ်ခု Charles law ကဘာပေးသလဲ Charles law ကကြတော့ V1 by T1 V1 by T1 is equal to V2 by T2 ဒီလိုပေးထားတယ် Gay-Lussac law ကဘာပေးသလဲ P1 by T1 equal to P2 by T2 လို့ပေးထားတယ်ဒီသုံးခုကိုပေါင်းပြီးရေးလိုက်တဲ့အခါ T တွေကအမြဲတမ်းအောက်မှာပဲရှိတဲ့အတွက် T1 T2 လို့ရေးတယ် P နဲ့ V ကအမြဲတမ်းအပေါ်မှာပဲရှိတဲ့အတွက် P နဲ့ V ကိုအပေါ်မှာရေးတယ် P1 V1 P2 V2 အဲ့ဒါ combination law ပါပဲ Boyle's law မှာ temperature constant မှာ Charles law မှာ pressure constant ဖြစ်ပြီးတော့ Gay-Lussac law မှာ volume constant ဖြစ်ပါတယ်တစ်ခုကို constant ထားတယ်ကျန်တဲ့နှစ်ခုကိုဘာလုပ်ကြည့်လဲ compare လုပ်ကြည့်တယ်ဓာတ်ရိုက်ပြောင်းလဲသလား inversely proportional ဖြစ်သလားပြောင်းပြန်ပြောင်းလဲသလားဆိုတာရှာထားတာဖြစ်ပါတယ် okay မလားဒါဆို နားလဲတယ်နော်အဲ့ဒါဆိုရင် 9.17 သွားကြည့်ကြရအောင် 9.17 what is the meaning of the subscript no 1 and 2 in the equation P1 V1 equal to P2 V2 တဲ့ P1 V1 P2 V2 အဲ့1တွေ2တွေဘာတွေမှမသိမှာဆိုလို့ तू ကဒီမှာမေးခွန်းနဲ့ရှင်းခိုင်းတာသဘောပေါက်ပြီပြောရရင်တော့အဲ့ဒါဘာလဲဆိုတော့ P1 V1 ဆိုတာမချိန်ရသေးတဲ့အခြေအနေ P2 V2 ဆိုတာ pressure သို့မဟုတ် volume ချိန်ပြီးသားအခြေအနေအဲ့ဒါကိုပြောထားတာဖြစ်ပါတယ်ဒီ gas ပဲဒီ gas မှာပထမရှိတဲ့ pressure ကနေနောက်ပြောင်းလဲလိုက်တဲ့ pressure ကိုဘာလို့ခေါ်လဲ P2 လို့ခေါ်တာပေါ့ပြောင်းလဲသွားတဲ့ volume ကိုဘာခေါ်လဲ V2 လို့ခေါ်တာပေါ့အဲ့ဒါပဲမပြောင်းလဲသေးတဲ့ဟာကို1နေထားပြီးတော့ပြောင်းလဲသွားတဲ့ဟာကို2ထားတဲ့သဘောအဲ့ဒါကိုဖြည့်ပေးရမှာနော် P1 V1 is original pressure and volume of a gas yeah နော် P1 V1 ဒီပါလဲ original pressure နဲ့ volume ပါ P1 and V1 are original original pressure and volume why
P2 and V2 are change the value of the D gas cable. How we know? Change what a tambori chipade. New pressure and volume chipade. Change the value material in Yavare. P2 and V2 are new pressure and volume of this gas. Hallelujah. At 9.17. Young lady a chain in a young lady. Before and after condition yield Java. P1, V1 are before condition and P2, V2 are after condition. Hallelujah. Hallelujah. 9.18. Then 9.18. The pressure on 6 dm2 of nitrogen gas is the double at a fixed temperature. Temperature constant hard. Ari chema. Hobby no 6 dm2 sheet nitrogen gas volume 6 dm2 sheet or nitrogen gas को pressure double be like pressure nasa be like pressure nasa တက်သွားပြီဆို volume ဘယ်လောက်လျော့သွားမလဲ nasa လျော့သွားပါလိမ့်မှတ်ထားပါဟုတ်ပြီနော် what will in the volume become the volume will decrease 2 times ဒါပဲ the volume will decrease 2 times 2 times တော့မဟုတ် twice လို့ရေးလဲရပါတယ် decreaseဟုတ်လားအဲ့တော့ volume ကဘယ်လောက်ဖြစ်သွားမလဲ equal to 3 cm2 ပဲရှိတော့မှာပေါ့ရှင်းလား volume ကဓာတ်ရိုက်ပြောင်းလဲတယ် pressure နှစ်ဆတိုးရင် volume နဲ့နှစ်ဆလျော့သွားပါလိမ့်မယ် pressure နှစ်ဆတိုးလိုက်တဲ့အတွက် 3 cm2 ပဲရှိပါတယ် 9.19 ကြည့်အောင် A container holds 600 liter of air at a pressure of 2 atmosphere. 2 atmospheric pressure. What 2 atmosphere? 2 atm လို့ပြောတာပါနော် 2 atmosphere လို့အမှန်ရေးရမှာမဟုတ် 2 atmospheric pressure လို့ရေးရမှာနော်အဲ့တော့ 2 atm ရှိပါတယ်သူ့ရဲ့ volume က600 liter ရှိပါတယ် volume နော် liter ဆိုတာလဲ volume ပဲတူတူပဲ600 liter ဟုတ်လား If the pressure on the gas is increased to 5 atmospheric pressure, 5 T2 like what will its volume become? To your volume, temperature constant or sense of P1 V1 P2 V2 never to Yama Chipare. Kachia on Nago Mula Pida V1 less sorry. Nago Mula Pida V1 the 600 liter Shiba.
P1 ကဘယ်လောက်လဲဆိုတော့ P1 is equal to 2 atm ရှိပါတယ် 2 atmospheric pressure ပါဟုတ်ပြီနော် volume ဘယ်လောက်ရှိမလဲဆိုတော့အခု P2 is equal to 5 atm ပြောင်းလိုက်ပြီ volume ဘယ်လောက်ဖြစ်သွားမလဲ V2 is equal to ဘယ်လောက်လဲမေးထားပါတယ် P1 V1 is equal to P2 V2 ဖြစ်ပါတယ် P1 က 2 into V1 က 600 ပါ P2 က 5 ဖြစ်သွားတယ် into V2 ကဒီတိုင်းပဲထားပါကောင်းပြီ V2 ကိုလိုချင်တယ် 2 into 600 divided by 5 ဖြစ်သွားနော်အဲ့တော့9နဲ့စာ9တလီ1စာ 2စာ 0 V2 is equal to 240 liter ပဲကျန်ပါတော့မယ်ဟိုမှာ liter နဲ့ပေးထားတဲ့အတွက်ဒီမှာလည်း liter နဲ့ပဲပြန်ထုတ်ပေးလိုက်ရပါတယ်240 liter ပဲဖြစ်သွားပါလိမ့်မယ် volume လျော့သွားပါလိမ့်မယ် pressure တိုးလိုက်တဲ့အတွက်ဒါပါပဲအဲ့ဒါ 9.19 ပါသင်္ချာတွေ့ရသလောက်မခက်ပါဘူး physics ပုဒ်စာတွေကတွဲပါတယ်ပုံစံကြီးတိတွက်လို့တွဲပါဆရာ ပြော ဟိုအဲ့ဒီပုံမှာ temperature က constant လို့ဖြစ်ရင်ဘယ်လိုဖြစ်မလဲဆရာ temperature constant မဟုတ်ရင်ဒီကတွက်လို့မရဘူးသား temperature constant ကြမှာ Boyle's law ကိုသုံးလို့ရတာလေ temperature ရှောက်ပြောင်းနေတယ်ဆိုသုံးလို့မရပါဘူးဒါလည်းမဟုတ်သူက temperature is constant remain constant အများအားပြောထားတာပုံနေနည်းမှာလည်းဟိုပါလေ definition မှာလည်းပါပြီးသားပါ temperature တကယ်လို့တိုးလိုက်မယ်ဆိုသူ့ရဲ့ volume ကပွားလာသဘောပေါက်လား gas တွေမှာ temperature တိုးရင် volume ပွားပါတယ်လေကပူရင်ပွားတယ်အရာဝတ္ထုတိုင်းကပူရင်ပွားတယ်ဆိုတော့အနေထားရှိတာဟုတ်လားအဲ့တော့ volume ကဘာဖြစ်လာမလဲ temperature တိုးလိုက်ရင် volume လည်းတိုးလာပါလိမ့်မယ်နားလည်နော်အဲ့တော့ temperature ကို constant ထားမှာဒီကောင်က pressure နဲ့ volume ကိုမလုပ်လို့ရ compare လုပ်လို့ရမှာ temperature vary ဖြစ်နေမယ်ဆိုလို့ရှိရင် pressure နဲ့ volume ကမှန်မှာမဟုတ်တော့ပါဘူးဒီပုံသင်ကြီးသုံးလို့မရတော့ပါဘူးသဘောပေါက်နော် ဟုတ်ကဲ့ဆရာ သူက3မျိုးမှာ2မျိုးပဲ compare လုပ်မှာတစ်မျိုးကို constant ထားကိုထားပေးရတယ်မထားလို့မရဘူး constant မထားရင်တွက်လို့မရတော့ဘူးတကယ်လို့အဲ့လိုမျိုးကိုတွက်ချင်တယ်ဆိုရင်ဘာနဲ့တွက်လို့ရမလဲ constant မထားခြင်းဘူးဆိုရင် P1 V1 by T1 is equal to P2 V2 by T2 ဆိုတဲ့ combination law သုံးမှာပဲရတော့မယ်ဟိုဘက်3ခုလုံးရဲ့ဘာသိရမလဲ temperature pressure volume ပဲသိပြီးတော့ဒီဘက်က3ခုမှာ2ခုသိရမယ် pressure နဲ့ temperature သိမယ်ဆိုရင် volume ရှာလို့ရမယ် volume နဲ့ temperature သိမယ်ဆိုရင် pressure ရှာလို့ရမယ်အဲ့ဒါကြတော့ combination law တော့သုံးမှာရ temperature ပါပြောင်းမယ်ဆိုရင် combination law သုံးအောင်မှတ်ထားပါ3ခုလုံးမှာဟုတ်ပြီနော်3ခုလုံးမှာမတူအောင်ထားခြင်းနဲ့ဆိုရင် combination law ကိုသုံးမှာရပါတယ်ကဲဒါကူပြီးသွားပြီဆိုရင်နောက်ဆုံးတစ်ခုကြည့်ရအောင် 9.20 9.20 ကဘာလဲဆိုတော့ a gas cylinder has a volume ကဘယ်လောက်ပေးထားလဲ 0.4 meter cube တဲ့ပေးလိုက်ပြီ volume ပေးတော့ဆရာတို့ဘာလုပ်မလဲရေးရအောင် volume ပေးရင် volume ရေးမယ် V1 is equal to 4 meter cube 0.4 ပါ sorry 0.4 meter cube contain နဲ့ butane gas ထည့်ထားတယ်အဲ့ဒီ pressure ကဘယ်လောက်လဲ P1 ပေးထားပါပြီ equal to 100 kilopascal and temperature 20 degrees Celsius temperature 20 degrees Celsius မှာတဲ့ခုပေးထား what pressure is needed to compress the gas to a volume ကဘယ်လောက်ဖြစ်သွားပြီလဲ V2 က 0.05 meter cube ဖြစ်သွားပြီဆိုရင်
pressure ဘယ်လောက်ဖြစ်မလဲ at the same temperature ဆိုတော့ဒီ temperature ပဲဆိုတော့ temperature ကို20 degree ပဲ constant ထားထားပါတယ် temperature ထည့်စဉ်းစားစရာမလိုပါဘူးကောင်းပြီဒါဆိုရင် P1 V1 equal to P2 V2 ပေါ့ P1 က100အမြောက် 0.4 ဟိုကောင်က P2 ကလိုချင်တာပါ V2 က 0.05 ဖြစ်ပါတယ်ကဲကောင်းပြီဒီကောင်ကိုမြှောက်လိုက်တဲ့အခါကျတော့ဘယ်လောက်ရလဲဆိုတော့40ရမှာပေါ့40ကို 0.05 နဲ့ဘာလုပ်ရမလဲ divide လုပ်ရမှာဖြစ်ပါတယ်ကောင်းပြီ40အောက်ကို100နဲ့မြောက်အပေါ်လည်း100နဲ့မြောက်တော့အပေါ်မှာဘယ်လောက်ရလဲ 4000ရအောက်မှာ5ဖြစ်5 1 5 8 P2 is equal to 800 kilopascal ပေးထားလို့ volume အဲ့လောက်လျော့သွားတာဖြစ်ပါတယ်800 kilopascal ရပါကဲတွက်လိုက်ပါဦး 9.20 ပါတွက်ခိုင်းထားတာဘာမှမခက်ပါဘူးလွယ်ပါတယ်အဲ့ဒီမှာတို့က Charles law နဲ့မေးကျင်တယ်ဆိုရင် V1 ပေးထားမယ် T1 ပေးထားမယ်ပြီးရင် V2 ပေးထားမယ် T2 ကိုရှာပါဒီလိုရှာခိုင်းပါ V1 by T1 equal to V2 by T2 ဆိုလို့ရှိရင်3ခုပေးထားမယ်ကျန်တဲ့တစ်ခုရှာပါပုံသင်နည်းရတွက်လိုက်ရုံပဲဒါပဲအဲ့လိုပဲ Gay-Lussac law ဆိုရင် P1 နဲ့ T1 နဲ့ပေးထားမယ် P2 ပေးထားမယ် T2 ကိုရှာပါသို့မဟုတ် T2 ပေးထားမယ် P2 ကိုရှာပါမေးမယ်အဲ့ဒီလိုပဲတွက်ရမှာတူတူပဲပုံသင်နည်းရတွက်သွားရုံသူက4ခုမှာ3ခုပေးထားမယ်တစ်ခုကိုမေးမယ်ဒါပဲဒီဘက်ကကောင်ဟိုဘက်ကိုသွားပြီးတော့မြောက်မလားစားမလားသွားပြီးဆုံးဖြတ်လိုက်ရင်ပြီးသွားပါပြီကဲပြီးသွားရင် end of chapter questions သွားကြရအောင် end of chapter question draw a diagram to show the 3 states of metal and chain between them 3 states of metal and chain between them diagram ဆွဲခိုင်းတာ state of matter တွေကပါလဲ solid liquid gas ကိုပါ chain between them လို့ပြောထားတယ်နော် solid ကနေ liquid chain နဲ့ liquid ကနေ gas chain နဲ့ gas ကနေ liquid chain နဲ့ liquid ကနေgas ကနေ liquid chain နဲ့ liquid ကနေပြီးတော့ solid ပြန် chain နဲ့အဲ့ဒီဥစ္စာကိုဆွဲခိုင်းတာဖြစ်ပါတယ်ဟုတ်ပြီနော် diagram ကဲကြည့်အောင် solid ဒါ liquid ဒါဒီဘက်က gas solid ကနေ liquid ကိုသွားတယ်ဆိုရင် marking ဒီကနေဒီကိုသွားရင် boiling ဒီကနေဒီကိုပြန်လာတယ်ဆိုရင် condensing ဒီကနေဒီဘက်ကိုပြန်လာတယ်ဆိုရင် freezing solid ကနေ gas ကို direct ပြောင်းသွားတယ်ဆိုရင်အဲ့ဒါ sublimation gas ကနေ solid ကိုပြန်ပြီးတော့ direct ရိုက်ပြန်ပြောင်းပြီဆိုလို့ရှိရင်အဲ့ဒီကောင်က deposition ပါပဲအားလေးဆွဲရမှာပါဒါကနံပါတ်1နံပါတ်2ကကြတော့ဘာလုပ်ခိုင်းလဲသူလည်း diagram ဆွဲခိုင်းတာပဲ 3 simple diagram to show how particles are arranged in a solid liquid and gas ဟုတ်ပြီအဲ့ဒါဘယ်လိုလုပ်ပေးရမလဲဆိုတော့ဒီမှာ solid ကတစ်ခုနဲ့တစ်ခုပါပဲတအားကပ်ပြီးဆွဲပေါ့
tightly packed liquid ကနည်းနည်းလေးခွာလိုက်ပေါ့ကတ်တော့ကတ်နေတယ် tightly တော့မဖြစ်တော့ဘူးဒီလိုဆွဲပြလိုက်ရင်ရပါတယ်အဲ့ဒါ liquid gas ကကြတော့တစ်လုံးစီဆွဲပြလိုက်ပေါ့အသက်စီခွဲထွက်သွားပြီပြီးပြီဒါပဲဒါကို solid ဒီကောင်က shape က definite shape definite volume ဒီကောင်ကတော့ no definite shape but definite volume ဒီကောင်ကတော့ no definite shape and definite volume gas ကတော့ liquid က definite shape မရှိဘူးဒါပေမဲ့ volume ကတော့အတိုးရောမရှိပါဘူး definite volume ပါ volume က100လီတာဆို100လီတာပဲဒါပေမဲ့ shape ကပါလေ it takes the shape of the container ရဲ့ shape ကိုယူပြီးတော့သူကအပြည့်ဖြည့်လိုက်လိမ့်မယ် gas ကတော့ volume ရော shape ရောဘာမှအတီးမရှိပါဘူးရသလောက်နေရအကုန်လိုက်ဖြည့်မှာပဲ it will fill the whole container တခုက liquid ကအောက်ခြေအကုန်လုံးကိုဖြည့်နိုင်တယ်ဒါပေမဲ့အပေါ်မဖြည့်နိုင်ဘူး liquid ကအပေါ်လိုက်မဖြည့်နိုင်ဘူးအောက်ခြေမှာရှိသမျှနေရအကုန်လျှောက်ဝင်မယ်အပေါ်တော့မဖြည့်နိုင်ဘူး gas ကအပေါ်အောက်ဘေးဘက်ညာအကုန်လုံး all direction ဖြည့်နိုင်ပါတယ် solid ကတော့လုံးဝဘယ်နေရာမှာထားဒီတိုင်းမှာပဲဘယ်ခွက်ထဲကိုပဲထည့်တဲ့ solid က solid ပါပဲဘယ်နာတင်ဒီတိုင်းမှာအဲ့ဒါဟုတ်ပြောအဲ့ဒါ1ရ2ရပါဆွဲရတာမခက်ပါဘူးနော် number 3 ကြည့်အောင် copy and complete the following sentences writing a suitable word in each gap gap တစ်ခုစီမှာ suitable word တွေဖြည့်ပေးပါ3ရဲ့ A ကဘာပြောထားလဲ to melt or boil ဟုတ်အရေးပြောမယ်ပြီးရင်အငွေ့ပြန်မယ်ပေါ့ a pure substance တစ်ခုတခြားဟာနဲ့မရောထားဘူးတီးကြsubstance pure တစ်ခုပေါ့ဟုတ်ပြီနော် blank must be supply ဘာလို့လဲဘာထောက်ပံ့ပေးရအရေးပြောဖို့နဲ့အငွေ့ပြန်ဖို့အတွက်အဓိကလိုတာ energy လိုပါတယ်ဘာလဲ energy heat energy must be supplying သူ့ကိုအပူပေးကိုပေးရပါမယ် heat energy မရေးခြင်း energy တစ်လုံးနဲ့ရေးလဲရပါတယ် energy ဆိုလဲမှန်ပါတယ် heat energy ဆိုလဲမှန်ပါတယ် during a chain of state the blank remain constant ဟုတ်လား chain တဲ့အချိန်မှာဘာ constant ကျန်လဲ mass ပေါ့အရာဝတ္ထုရဲ့ mass ကတိုးတာလျော့တာမရှိပါဘူး mass ဆိုဒီမှာ how many atoms or how many molecules combine together ဟုတ်လားဒါမှမဟုတ် contain molecule ဘယ်နှလုံးပါတယ်လဲ atom ဘယ်နှလုံးပါတယ်လဲ particle ဘယ်နှခုနဲ့ဖွဲ့စည်းထားတယ်လဲဆိုတာ mass ကိုပြောတာပါ solid ပဲဖြစ်ဖြစ် liquid ပဲဖြစ်ဖြစ် gas ပဲဖြစ်ဖြစ်ပါအလုံး100ပါရင် liquid ထဲမှာလည်း100ပဲပါ117လုံးမဖြစ်ပါဘူး100လုံးလည်းမဖြစ်199လုံးလည်းမဖြစ်ပါဘူးအလုံး100ပါပဲသူတို့တစ်ခုနဲ့တစ်ခု bond တွေကွဲသွားတာပဲရှိပါလိမ့်မယ် mass ကတော့မချိန်ပါဘူး mass က constant volume တို့ shape တို့လာချင်းချင်းပဲ mass ကဘယ်တော့မှမချိန်ပါဘူးအဲ့တော့ကြောင့်မလို့ number 3ရဲ့ A က heat energy ဖြစ်ပြီးတော့ number 3ရဲ့ B က mass လို့ရေးပေးရသူ့ရဲ့ mass က remain constant မိကြလားမိရင် number 4သွားခြင်းလို့ပါ number 4 copy and complete the following sentences writing a suitable word in each gap gap တစ်ခုဒီမှာသူလဲ suitable words တွေနဲ့ဖြည့်ခိုင်းပါတယ် A က blank is the change from a liquid to a gas at a temperature below the boiling point A ကဘာလဲ blank is the change from a liquid to a gas a temperature below the
boiling point. Blank is the change from a liquid to a gas at a temperature below the boiling point. အဲ့ဒါဘာခေါ်လဲ boiling point မရောက်သေးခင်မှာ liquid ကနေ gas ဖြစ်သွားတယ်ဆိုတာမနေ့ကသင်ခဲ့တယ် evaporation ကိုပြောတာမဟုတ်ဘူးလား boil မဖြစ်ဘဲနဲ့အငွေ့ပြန်သွားတယ် liquid ကနေ gas ကိုပြောင်းသွားတယ်ဆိုတာ evaporation ကိုပြောတာပါ definition ကိုရေးခိုင်းတာပါ number 4ရဲ့ A က number 4ရဲ့ A ဒီ EVA PORATION ဖြစ်ပါတယ် evaporation evaporation ဆိုတာ boiling မဖြစ်ဘဲနဲ့ liquid to gas change သွားတာကို evaporation လို့ခေါ်ပါတယ်ဟုတ်ပြီနော် number B B ကဘာပြောတာလဲဆိုတော့ this happens because the ဟုတ်လားဒါဖြစ်သွားတာတဲ့ဘာကြောင့်လဲဆိုတော့ the blank particles are most likely to escape from the liquid causing the temperature of liquid to blank the blank particles are most likely to escape from the liquid liquid ကနေပြီးတော့ဘာဖြစ်သွားတာလဲ escape ဖြစ်သွားတာ causing the temperature of the liquids to causing the temperature of the liquid to causing the ဖြစ်တာ temperature ကြောင့်ဖြစ်တာနော် the blank particles are most likely to escape from the liquid ဟုတ်လားအဲ့တော့ဘာ particle တွေအားတဲ့ are most likely to escape from the liquid ကနေပြီးတော့ဘာဖြစ်အငွေ့ပြန်ခြင်းတယ်လေတဲ့ဟုတ်ပြီနော် causing the temperature of the liquid to causing ဆိုတာဖြစ်စေတာ the temperature of the liquid to liquid ရဲ့ temperature ကဘယ်ကိုရောက်သွားလဲအဲ့ဒါရေးခိုင်းတာပါ this happened because ဟုတ်ပြီနော် causing the temperature of the liquid to causing the temperature of the liquid to new အဲ့ဒါ new ပါ this happened ဆိုတော့အပေါ်ကကောင်ကိုပြောတာပါ this happened လို့ပြောတဲ့အတွက်အပေါ်က evaporation ကိုပြောတာဟုတ်ပြီနော် this happened because ဟုတ်ပြီနော် surface particle ဖြစ်ရမယ် SURFACE surface particles are most likely to escape from the liquid causing the temperature of the liquid to decrease ဘာဖြစ်လို့ decrease ဖြစ်သွားတာလဲ surface က particle တွေက evaporate ဖြစ်ပြီဆိုလို့ရှိရင်ဘာလုပ်လဲအငွေ့ပြန်သွားကြ most likely ဟုတ်ပြီနော် escape from the liquid ကနေပြီးတော့ escape ဖြစ်သွားသူတို့ကဘာကိုယူသွားလဲနီးစပ်ရာ particle တွေကနေပြီး liquid particle တွေကနေအပူတွေယူသွားတာဖြစ်တဲ့အတွက်ကြံခဲ့တဲ့ liquid မှာဘာဖြစ်လဲ AB ကြံခဲ့တယ်လို့ပြောချင်တာပါမှတ်ထားပါဟုတ်ပြီနော် the temperature of the liquid to decreased ဟုတ်လား temperature liquid temperature ဘာဖြစ်လဲညော့သွားလိမ့်ဒါမှမဟုတ်ရင် drop လို့ပြောရင်လည်းရပါတယ်ကျသွားတယ်သို့မဟုတ် cool down လို့ပြောလို့လည်းရပါတယ် AB ကြံရင်ခဲ့လေဟုတ်ပြီနော်ဒါပေမဲ့ temperature နဲ့ပြောတဲ့အတွက် decrease ဆိုတော့ temperature ညော့သွားတယ်လို့ပြောလို့ရတယ် temperature ကညော့ကျသွားတာကောင်းပြီနံပါတ်4ဒါနားလည်ပြီနော်နံပါတ်5ကြည့်အောင် number 5 က we cannot see the particles that make up water or air ရေ molecule တို့ air molecule တို့ငါတို့မမြင်နိုင်ပါဘူး however Brownian motion shows up that the particles are moving around particle တွေကရွေ့ရှားနေတယ်ဆိုတာ Brownian motion ကငါတို့ကိုသက်သေပြခဲ့ A က in a smoke
which particle are seen moving? Oh, smoke, summer, smoke, no? Smoke, summer. Which particles are seen moving? Where particle smoke, summer, smoke like that, smoke, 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 sir, bear particle, young, I smoke on Yara, bear particle, jump near air or lemon, water or lemon, particle, smoke him a particle, Hobby no? Smoke him a particle, carbon particle, or carbon, mataba, no? Carbon droplets thing, a room near a chipare, ega, carbon. Carbon monoxide, carbon dioxide particle, adi chema pare, carbon honey miaraba, carbon dioxide, carbon monoxide miara opa, carbon dioxide miara chipa, carbon honey miara. Hobi no? Number B. Which particle are causing them to move? Air particle through you shadi less raw, air particle through you shadi laba. He got carbon particles. Carbon particles to our palace, you know, carbon medium, medium among you, Yoraba, Ari carbon particle, Miara Chipare, put them are air particle, Jaro Pale, smoke them air particle, I smoke you, or the rain, tight air particle, Chipare, air particle. Number 6. Number 6, copy and complete the following sentences. Riding quickly or slowly in each cab. Quickly and slowly back here. No? A. A liquid will evaporate blank at a low temperature. Lower temperature. Temperature negative. Liquid evaporated slowly. Hold on. Temperature negative. Coolly, and wait and I'm nearly, aily, and wait and I'm nearly, slowly. A liquid will evaporate more. Blank. 1. It has a greater surface area. Surface area, liquid evaporate quickly. No? Surface area, temperature 2 me, liquid evaporate quickly. See, a liquid will evaporate more. Blank. 1A drug blows over its surface. Oh, chow to the late this way. Ara quickly chibali. Papilo leso. To a American being, I see way in Dinama Manilo, chow to the lea to the water at where Dinama Yingi Makido at where Adicoma, Jidian Pisia, John, Machio, chow water at where Adicom, a will yo got at where Tata Bido Papilla, American where she bought it. Diamido. We are a Jibian Tia, John, Machio quickly, you want Lee Daily, Yamian Charlie, Yamian, and we can leave up. Number 7. Number 7, a Boyle's law described how the volume of a gas depends on its pressure. Boyle's law, pressure, volume, Balu, Piang the Lesu, here, right? What equation for this relationship? A relationship with yoga. Here, P vary V lo yama. P vary 1 by V lo yama. 1 by V. Inversely proportional. P is equal to K by V. PV is equal to K lo yama. Diniyama K is constant so that heavy. Tajamalo P1 V1 equal to P2 V2 Arali.
Yeah. What equations or Sonic Oh, what Yemen? what equation so to me one sorry what equation you kind of hold up I do what equation to pressure vary 1 by pressure vary 1 by v ဆိုတော့ဆရာရေးပြင်ခဏလေးဒီလိုရေးရမှာဟုတ်တာပဲ what equation ရေးပေးပါလို့ပြောတယ် what equation ဆိုတော့ new whiteboard တွေတော့မပေးတော့ဘူး whiteboard တွေလောက်တာများလို့တဲ့ပြန်ဖြတ်ရမယ်တမီအပေါ်ဟာပြန်ဖြတ်ပြီးရေးမယ်နော် what equation ဆိုတော့ဆရာပြောပြမယ်ဒါအပေါ်ဟာတွေဖြတ်လိုက်မယ်နော်အပေါ်ဟာတွေကူးပြီးကြပြီနော်ဟိုဗာလဲ page တွေများသွားလို့ကွာ maximum page open ဖြစ်သွားပြီအဲ့လို what equation ဆိုတော့ဒီလိုရေးဒါပဲသမီး pressure vary 1 by volume pressure into volume equal to constant ဒါပဲ pressure နဲ့ volume နဲ့မျှောက်ရင်အမြဲတမ်း constant ဖြစ်ပါလိမ့်မယ်အဲ့ဒါရေးခိုင်းတာပါအောက်က B ကကြတော့ဘာလုပ်ခိုင်းလဲ study the following equation only 3 are correct 3ခုပဲမှန်တယ် copy those that are correct ဖြစ်တဲ့ဟာတွေကိုပြန်ရေးပေးပါ3ခုပဲမှန်တာပါပထမဦးဆုံး P by V equal to constant အဲ့ဒါမှားပါတယ် PV equal to constant အဲ့ဒါမှန်ပါတယ် P1 V1 is equal to P2 V2 မှန်ပါတယ် P vary V အဲ့ဒါမှားပါတယ်ဘာဖြစ်လို့လဲ P နဲ့ V က inversely proportional ပါ directly မဟုတ်ပါဘူးအဲ့ဒါကြောင့်မလို့အောက်ဆုံးက P vary 1 by V ကမှန်ပါတယ်အဲ့တော့3ခုရွေးပေးရမယ် second ရယ် third ရယ် fifth ရယ်3ခုပြန်ရေးပေးလိုက်ပါမှန်တာ3ခုကဘယ်ဟာတွေလဲ B အတွက်နော်ပထမဦးဆုံးမှန်တာက PV equal to constant ပြီးရင် P1 V1 equal to P2 V2 ဒါလည်းမှန်ပါတယ်ပြီးရင် P vary 1 by V ဒီကောင်မှန်ပါတယ်ဒီထဲမှာ pressure တွေကိုအသေးနဲ့ရေးထားတယ်ဟုတ်လားအသေးနဲ့ရေးအကြီးနဲ့ရေးဆရာအကြီးနဲ့ရေးခိုင်းတာအကြီးနဲ့ရေးအသေးနဲ့ရေးအတူတူပါပဲပြဿနာမရှိပါဘူးနော်ဒီမှာ pressure တွေကိုအသေးနဲ့ရေးထားအားလေးကူးလိုက်ပါပြီးရင်နံပါတ်8ကိုရအောင် Number 8 for each of the following statements to name the state of matter being described. A expands to fill the volume of its container. Volume of container တစ်ခုလုံးကိုပြည့်အောင် volume ဆိုတာအပေါ်အောက်ကောဘေးရောဘယ်ရောညာရောအကုန်လုံးကိုပြည့်အောင်ဆိုတော့အဲ့ဒီကောင်ကဘာဖြစ်မှာလဲသူ့ရဲ့ state က gaseous state ပဲရှိပါလိမ့်မယ် gas လို့ရေးပေးလိုက်ရင်ပြီးပါတယ် Number B has a fixed size and shape at a solid has a fixed volume but take up the shape of its container at a liquid solid liquid gas को definitionally in a meter of the band number 90 9 ရဲ့ A ကဘာပြောထားလဲဆိုတော့
The particles are packed closely together at a solid mapa. They can vibrate about their fixed position, but they cannot move about within the material. Material shall be vibration. Which state of metal is being described here? Adabale, solid state, matava, solid state. No, solid state go beyond that. Never be a write a similar description of the particle that make up a gas. Gas at a similar statement who told me about gas the definition of what I kind of. The particles are freely moving. Their volume and their volume are not fixed and they can be moved the whole of the container. See, I yip him. About be a guest at where you are, so freely move. They can fill the whole container. The particles are freely moved and they can fill the whole container. Container of Coulomb P9 freely moving fit. Number 9. Ye being your bad 10 to whenever 10 year. A small amount of smoke is blown into a small gas bulb. Glass bulb to cool there go. Small amount of smoke. The bright light is shown into the bulb. One of that through a microscope, spark or light are seen to be moving around a random in the bulb. I don't spark or light bulb stem randomly dwelling. What are these bright spark or light? I spark or light the pale. Pure iron or sensing labor. Smoke particularly the reflection of the smoke particle. Reflection of light from smoke particle. Smoke particle and a bit of palo. Reflection lady spark fit up. We will let it be at low, reflection fit up. Smoke particle area line at to the capilla. The two are reflection fit. Randomly fit. No? Honia, dinia, aluminium Twitter. I'm a Mibun lady to a paper. I don't Ea Bale, Piame Figa, the reflection of light of the smoke particle.
10 ရဲ့ A က smoke particle လေးပေါ်မှာ light က reflection ဖြစ်တာဖြစ်ပါတယ်နံပါတ် B What evidence does this provide for a kinetic model of matter ဟုတ် kinetic model of matter ကိုမင်းဘာပြနိုင်တယ်လဲဆိုတော့ smoke particle လေးတွေက randomly ဖြစ်ပြီးတော့ဟိုရွေ့ဒီရွေ့ဖြစ်နေတာပါ moving these smoke particle smoke particle လေးတွေဟိုရွေ့ဒီရွေ့ဖြစ်နေတာတွေ့ရပြီဆိုရင်အဲ့ဒါဘာလဲအဲ့ဒီ evidence ကဘာကိုပြလဲ kinetic model of matter ကိုပြနိုင်တာပေါ့အဲ့ particle လေးတွေကဟိုရွေ့ဒီရွေ့ဟိုနားမှာပေါ်လိုက်ဒီနားမှာပေါ်လိုက်ဖြစ်နေ၆ရွေ့နေတာကိုတွေ့ရတယ်ဒါပဲကဲ11ကိုကြည့်အောင် A student pours a small amount of ethanol into a beaker ethanol နည်းနည်းလေးကိုဘယ်ထဲထည့်လိုက်လဲ beaker ထဲထည့်တယ် she places the beaker on a electronic balance ပြီးရင် electronic balance ပေါ်မှာတင်ပြီးချိန်လိုက်တယ် to find its mass သူ့ရဲ့ mass ကိုသိဖို့အတွက် and add a thermometer to measure the temperature of the liquid ပြီးရင် thermometer နဲ့အဲ့ liquid က temperature ကိုတိုင်းတယ် 2 hours later 2 နာရီလောက်လိုက်ကြအောင် she returns to her experiment ပြန်လာတယ် she noticed that the mass of the beaker and its content has decreases ဟော beaker ထဲမှာရှိတဲ့ mass ကဘာဖြစ်သူထည့်သွားတဲ့ ethanol mass တွေကညော့နေတာတွေ့ရတယ် she can also see that the temperature of the ethanol has decreases ပြီးတော့ temperature လည်းညော့နေတာကိုတွေ့ရတယ် she guessed that some of ethanol has evaporated from the beaker အဲ့တော့သူသိတယ် ethanol ကဘာဖြစ်အငွေ့ပြန်သွားပြီပေါ့မင်းတို့ဘာလဲ dust fee တို့ဟုတ်လား dust fee တို့အရက်ပြန်တို့အကုန်ဖွင့်ထားရင်ဘာဖြစ်အငွေ့ပြန်တယ်လေအဲ့ဒီသဘောပါပဲတဖြည်းဖြည်းနဲ့ညော့သွားတယ်အဲ့တော့သူသိတယ် evaporate ဖြစ်သွားလို့သူသဘောပေါက်တယ် temperature drop ဖြစ်သွားသေးတယ် A က describe how evaporation can explain the decreasing in mass evaporation ကိုဘယ်လိုရှင်းပြမလဲလွယ်ပါတယ် water evaporate ဖြစ်တာနဲ့တူတူပါပဲ surface of ethanol ကနေပြီးတော့ ethanol particle လေးတွေကဘာဖြစ်သွားလဲ escape from the liquid number 11 နော် A surface က ethanol particle လေးတွေကဘာဖြစ်လဲ energy ကိုဘယ်ကနေယူလဲနီးစပ်ရာ ethanol particle တွေစီက energy ကိုယူပြီးတော့ဘာဖြစ်လဲ likely to escape ဖြစ်တာပေါ့ဟုတ်ပြီနော် likely to escape ဖြစ်သွားတာပါနော် the ethanol particle are နော် the surface ethanol particle the surface surface ethanol particle are more likely to escape from the liquidဟုတ်ပြီနော် liquid ကနေဘာဖြစ်လဲ
မျက်နှာပြင်က ethanol particle တွေကဘာဖြစ်လဲ most likely to escape from the liquid ဟုတ်လား liquid တွေကနေပြီးတော့ဘာဖြစ်လဲလွတ်မြောက်ဖို့အတွက်အရန်ကြိုက်နေတဲ့ကြတဲ့အတွက် evaporate ဖြစ်သွားတာနံပါတ် B ဟုတ်ပြီနော်အဲ့တော့သူကဘာဖြစ်လဲ surface ကနေပြီးတော့အငွေ့ပြန်ထွက်သွားတော့တဖြည်းဖြည်းနဲ့ decrease ဖြစ်လာတာပေါ့ဒါပဲနောက်ပြီးတော့မှ describe ပြောပါ how evaporation can explain the decrease in temperature ကဲ evaporation ဖြစ်သွားတဲ့အခါ temperature ဘာကြောင့် decrease ဖြစ်လဲရှင်းပြပါနော် the escaping particle take energy decrease temperature. The escaping particle take energy from remaining particles and the remaining particle will get less energy and decrease temperature ဒါပဲ energy နည်းသွားတဲ့ temperature ကျလာတယ်ဒါကြောင့်မလို့ကျန်ခဲ့တဲ့အရည်တွေကဘာဖြစ်လဲပိုအေးသွားတယ် temperature ရော့ဘာဖြစ်လို့လဲ escaping particle တွေက temperature တွေယူသွားလို့ပါ energy တွေယူသွားလို့ပါဒါပါပဲကဲအဲ့ဒါလေးဖြေလိုက်ပါဒီနေ့ဒီမှာရပ်ထားပြီနော်အားလုံးဘိုင်ဘိုင်နော် see you next week Bye. Thank you. See you next week. hey